ဒီမိသားစုဟာအလွန်မင်းချိုးချံချွေရကြသူတွေပါနေ့စဉ်နေ့တိုင်းသူတို့ဟာအတင်စားခောက်ဆွဲတလုံးစာကိုပဲအတူတူမျှဝေစားကြရတယ်အမေဖြစ်သူကတလုံးစားပြီးတဝက်ချန်ထားတယ်အဲ့ဒီနောက်သားဖြစ်သူကနှစ်လုံးစားတယ်တမီးဖြစ်သူအလှည့်ရောက်တဲ့အခါမှာတော့ဟင်းရည်ပဲကျန်တော့တာမို့သူမကအကုန်တောက်ချလိုက်ရတယ်နောက်ဆုံးမှာတော့ပတ်စံချွေတာဖို့အတွက်အဖေဖြစ်သူဟာပကံထဲမှာကျန်နေတဲ့ခောက်ဆွဲအစအနက်လေးတွေကိုပဲရက်စားနိုင်မှာတော့တယ်ဒီမိသားစုဟာရေချိုးဖို့အတွက်အများသုံးအိမ်သားတွေကိုတွားကြသလိုအဲ့ဒီကအခမရတဲ့အိမ်တာ30ကူတွေကိုတော့အိမ်တယ်လာကြပါတယ်သူတို့ဒီလောက်အထိချိုးချင်ချွေတာနေရတဲ့အကြောင်းရင်းကတော့အဖေဖြစ်သူမှာဒေါ်လာ2တန်းအကျွေးတင်နေလို့ဖြစ်ပြီးဒါကြောင့်ပဲသူတို့ဟာပတ်စံချွေတာရေးပြိုင်ပွဲတစ်ခုလေးဝင်ပြိုင်ခဲ့ကြတာပါပြိုင်ပွဲကသူတို့ကိုတုံးဆွဲဖို့အတွက်ဒေါ်လာ400ပဲပေးထားပြီးစီကန်းကတော့ရိုးရှင်းပါတယ်3ရက်ကြာတဲ့အခါမှာဘသူကအနည်းဆုံး3တလဲအဲ့ဒီလူကဒေါ်လာ2တန်းစုကြီးကိုရရှိမှာပါအရာအလုံးကပတ်စံပေးဝယ်နေရတာကြောင့်အကောင်းဆုံးနည်းလမ်းကတော့အချိန်ကုန်သွားအောင်အိတ်နေဖို့ပဲလို့သူတို့ဆုံးဖြတ်လိုက်ကြတယ်ဒါပေမဲ့အဲ့ဒီညမှာအမေဖြစ်သူကစာလောင်မှုတိတ်မှုနဲ့ညစ်ပတ်မှုကိုမခံနိုင်တော့တာကြောင့်ခိုးထွက်ပြီးဒေါ်လာ5ကျပ်ဖိုးပေးကရေချိုးခဲ့ပါတယ်တစ်ချိန်တည်းမှာပဲတားဖြစ်သူကလည်းအရန်ပိုက်စာတာကြောင့်ခောက်ဆွဲတစ်ပတ်ကန်ခိုးစားခဲ့ပါတယ်သူတို့ရဲ့ပြိုင်ဘက်တွေလည်းဗိုက်စာလုံးလို့နိုးလာကြပေမဲ့ဘိုက်ကိုခါပတ်နဲ့တင်းတင်းချီပြီးပြန်အိတ်လိုက်ကြပါတယ်ဒုတိယနေ့မှာတော့အဖေဖြစ်သူကတားကိုခေါ်ပြီးစူပါမားကတ်ကိုသွားပါတယ်သူတို့ဟာအမဲသားတုံးတွေကိုမြင်းစမ်းချင်အောင်ဆောင်ပြီးအခမဲ့ပေးတဲ့အစားအစာမြင်းစမ်းတဲ့နေရာကိုသွားခဲ့ကြတယ်အဲ့ဒီအချိန်မှာပဲအမေဖြစ်သူကလည်းရောက်လာပြီးတရုံးယူစားပါတယ်ဘိုင်းနေနေဝသွားတော့မှသူတို့ဟာစင်ကြီးတစ်ခုပေးပြီးတိတ်တဆိတ်ထွက်ခွာသွားကြပါတယ်တမီးဖြစ်သူကလည်းအဲ့ဒီနီလန်အတိုင်းစမ်းကြည့်ပေမဲ့ဆိုင်ဝင်နှန်းကစူပူချိန်မောင်းပြီးမောင်းထုတ်လိုက်တာခံရပါတယ်ဒါတောင်မှသူတို့ဟာတနေ့လုံးတပြားမှမကုန်ပဲဖြတ်တန်းနိုင်ခဲ့ပါတယ်ဒါပေမဲ့တနေ့ကုန်အိယာထဲမှာပဲနေပြီးဘာမှမတုံးနဲ့သူတို့ရဲ့ပြိုင်ဘက်တွေထက်တော့နောက်ကောက်ကျနေသေးပါပဲတတိယနေ့မှာတော့စားတောက်ဆိုင်တစ်ခုမှာစက်သားတစ်ကောင်လုံးကို$1နဲ့ရောင်းနေတဲ့အစီအစဉ်တစ်ခုကိုသူတို့တွေ့လိုက်ရပါတယ်သူတို့ဟာဟင်းလေးပွဲကိုအမြန်မှာလိုက်ပေမဲ့အကန့်အသတ်တစ်ခုရှိနေပါတယ်အဲ့ဒါကတော့စပွဲတစ်ဝိုင်းကိုစက်သားထမင်းတစ်ပွဲပဲရမှာဖြစ်တာကြောင့်လူတိုင်းဟာစပွဲခွဲပြီးထိုင်ခဲ့ကြရတယ်ပငန်တွေကိုဖွင့်ကြည့်လိုက်တဲ့အခါမှာတော့မြို့တီးဆက်တွေနဲ့ပဲပြည့်နေတာကိုတွေ့ရပါတယ်စက်သားတုံးလေးတွေကလည်းလက်မအရွယ်လောက်ပဲရှိပေမဲ့သူတို့ဟာအရန်ပိုက်စာနေတာကြောင့်မစားဘဲမနေနိုင်တော့ပါဘူးမြို့တီးတွေကသူတို့ရဲ့ဘိုက်ထဲမှာပူလောင်ပြီးဒုက္ခပေးပါတော့တယ်သူတို့ပတ်စံရှင်းပြီးထွက်သွားဖို့ပြင်ကြပေမဲ့အစားအစာတွေလေးလွတ်အောင်လုပ်ရင်ဒဏ်ငွေအများကြီးဆောင်ရမယ်လို့ဝန်ထမ်းကပြောပါတယ်နောက်ပြီးဆိုတာတပလင်းကိုတော့$30ပေးရပါတယ်စိတ်မပါပေမဲ့လည်းအဆက်တွေကိုကုံအောင်တင်းစားပြီးမှဆိုင်ကထွက်ခဲ့ကြရပါတယ်။ငွေရှင်းတဲ့အခါမှာတော့ဟင်းရည်တွေကိုလည်းကုံအောင်တောက်ရမယ်လို့သူတို့သိလိုက်ရပြန်ပါတယ်။အမေဖြစ်သူကဟင်းရည်ကိုမနှဲကုံအောင်တောက်ပြီးရေသွားတောက်ဖို့အိမ်သားကိုပြေးသွားပေမဲ့ရေပိတ်ထားတာကိုတွေးလိုက်ရတယ်။အဲ့ဒီအချိန်မှာကျန်တဲ့သူတွေကသူတို့ရဲ့ဟင်းရည်လက်ကျန်တွေကိုအမေဖြစ်သူရဲ့ပကံထဲလောင်းထည့်လိုက်ကြပါတယ်။အမေဖြစ်သူပြန်လာလို့ပကံထဲမှာဟင်းရည်တွေပြန်ပြည့်နေတာကိုမြင်တဲ့အခါမှာတော့သူမဟာအရန်ကိုစိတ်ပြတ်သွားပါတယ်။ဒါပေမဲ့ဒဏ်ငွေမဆောင်ချင်တာကြောင့်မျက်စိမှိတ်ပြီးတကြိုက်တဲကုံအောင်တောက်ချလိုက်ပါတော့တယ်။3ရက်မြောက်နေ့အကုန်မှာတော့သူတို့မိသားစုက$4ပဲ300သေးပြီးသူတို့ရဲ့ပြိုင်ဘက်တွေကတော့$1တောင်မ300သေးပါဘူး။လူတိုင်းကပြိုင်ဘက်တွေပဲနိုင်တော့မယ်လို့ထင်နေကြပါတယ်။ဒါပေမဲ့ရုတ်တရက်ဆိုသလိုပြိုင်ဘက်တွေစီက$100တရက်ဟာလေထဲမှာလွင့်ပါသွားပါတယ်။နောက်ဆုံးမှာတော့ဒီအစိမ်းနီးလာတဲ့မိသားစုဟာပြိုင်ပွဲမှာအနိုင်ရသွားပါတော့တယ်။